မင်္ဂလာပါဒီနေ့တော့ဒုတိယရံမြမစာရဲကအခန်းလေးအတတ်များကိုတင်ကြားစုဆိုတဲ့အခန်းလေးကအကတက်အဆိုတဲ့ကတက်အတတ်များကိုတင်ကြမယ်ဒါဆိုရင်စပြီးတော့လေ့လာကြည့်လိုက်ကြရအောင်ပထမဆုံးအနေနဲ့ဗာလဲဆိုရင်ကတက်ကတက်အကတက်အလို့အတန်ထွက်မယ်အကတက်အဲ့လိုပြောတဲ့အတွက်ဒီအနေရာမှာကြံတဲ့ဘီအက္ခရာတွေကိုအစားသင်းမယ်ဒါဆိုရင်ကာတက်ကအဲ့ဒါဆိုရင်ဘီအက္ခရာကာကြီးကိုထည့်လိုက်တော့ကာအဲ့ကဲကာကြီးကိုထည့်လိုက်ရင်ကာကြီးရဲ့အတန်ကကလို့ဖြစ်တဲ့အတွက်ကာအဲ့ကဲခါခွေးရကြတော့ခဒါကြောင့်ခာအဲ့ခဲနော်စာလုံးကကြာစစအစနာစလေစလေရကြတော့စအစနောက်ဇာခွဲဇာခွဲရကြတော့ဇက်ဇက်ဒါဆိုရင်ဇာအဇက်ဇာခွဲရကြတော့ဇာဇာဆိုတော့ဇာအဇက်ရမယ်နော်ဟုတ်ပြီဒါဆိုရင်နောက်ထပ်ဆက်ကြည့်မယ်စာခွဲပြီးသွားတဲ့အခါမှာဘာလာမလဲဆိုရင်ညညအဲ့ညညကကြဘလို့ပဲအတန်ထွက်တော့ညညအဲ့ညညပြီးတော့ကြတော့တာဝင်းဘူးတာဝင်းဘူးကဘလို့အတန်ထွက်လဲတဒါဆိုရင်တအဲ့တဲ့တအဲ့တဲ့တာဝင်းဘူးပြီးရင်ထဆင်နူထဆင်နူကဘလို့အတန်ထွက်လဲထထအဲ့ထဲ့ထအဲ့ထဲ့โอเคနောက်ပြီးတော့ဒါတို့ဒါတွေကိုဘလို့အတန်ထွက်လဲဒါဒါအဲ့ဒက်ဒါအဲ့ဒက်ရမယ်နော်ဒါတွေပြီးတော့နငယ်နငယ်ကိုဘလို့အတန်ထွက်လဲနအဲ့နဲ့နအဲ့နဲ့ဟုတ်ပြီဒါပြီးလို့ရှိရင်ပစောက်ပစောက်ကဘလို့အတန်ထွက်လဲပပအဲ့ပဲ့ပအဲ့ပဲ့ဟုတ်ပြီနောက်ဖဝထုဖဝထုရဲ့အတန်ကဖဖောထုရဲ့အတန်ကဖဖအဲ့ဖဲ့ဖအဲ့ဖဲ့ရမယ်နော်နောက်ဘာတခြားဘာတခြားရဲ့အတန်ကဘာလဲဆိုရင်ဘာအဲ့ဘဲ့ဘာအဲ့ဘဲ့အဲဟုတ်ပြီနောက်တစ်ခုဘာကုန်းကကြာဘာဒါဆိုရင်ဘာအဲ့ဘဲ့ဘာအဲ့ဘဲ့ okay now မမအကြဘလို့တော့မပဲဒါဆိုမအဲ့မဲ့မအဲ့မဲ့ okay now ရပလက်ရပလက်ကိုဘလို့တန်ထွက်လဲရအဲ့ရက်ရအဲ့ရက် okay နောက်ပြီးတော့ရောက်ကိုဘလို့တန်ထွက်လဲရအဲ့ဒါဆိုရအဲ့ရက်ရအဲ့ရက်ဟုတ်ပြီနော်နောက်တစ်ခုကကြတော့ละโอบลูตันถั่วเลยละจ้ะละละเอละโอเคลาပြီးတော့ကြတော့ဝဝကိုဘလို့တန်ထွက်လဲဝကြတော့ဝဒါဆိုရင်ဝเอဝက်ဝเอဝက်ဟုတ်ပြီနောက်တကဘလို့တန်ထွက်လဲတဒါဆိုတကိုအဲ့နေရာမှာအစားသွင်းတော့တเอတက်တเอတက်နောက်ပဲဆုံးဟာကဘလို့တန်ထွက်လဲဟာကိုအဲ့နေရာမှာအစားသွင်းတော့ဟာအဲ့ဟဲ့ရမယ်နော်โอเคဒါဆိုရင်နောက်ထပ်ဆက်ကြည့်မယ်သူခုနလေးကအဲ့နေရာမှာပဲရပင်းရရဘီဒရအစားသွင်းတာလေတို့စားသွင်းကြည့်မယ်ရပင်းရရဘီဒရတွေ ਨੇ အစားသွင်းကြည့်မယ်နော်ဒါဆိုရင်ကကြီးရပင်းဆိုဘလို့တန်ထွက်တာလဲဘလို့ဖတ်ခဲ့တာလဲကြဟုတ်တယ်ကာကြီးရပင်းကြဒါဆိုရင်ကြကိုအဲ့နေရာမှာတွင်းလိုက်တော့ကြအဲ့ကျက်ကြအဲ့ကျက်အဲနောက်ခါခွေရပင်းဟာချခါခွေရပင်းဟာချအဲ့ချအဲ့ချက်ချအဲ့ချက်တမင်းချက်တာဟင်းချက်တာအဲဟုတ်တယ်နော်နောက်တစ်ခါကငယ်ရပင်းကြကြကြော
at နေရာမှာစာသွင်းတော့ဂျာအဲဂျက်ဂျာအဲဂျက်ချက်ထိုးလိုက်အဲတကားကိုချက်ထိုးလိုက်ဆိုတဲ့ဂျက်ဟိုနောက်တစ်ခါပါစာကိုရပင်းပြက်ပြအဲပြက်ပြအဲပြက်ပြအဲပြက်နောက်တစ်ခုကဖောက်ထုတ်ဖောက်ထုတ်ရပင်းဖြတ်ဖောက်ထုတ်ရပင်းဖြတ်ဖြားအဲဖြက်ဖြားအဲဖြက်ဖြားအဲဖြက်နောက်မာရပင်းမြတ်မာရပင်းမြတ်ညာအဲမြက်ညာအဲမြက်ညာအဲမြက်ရမယ်နော်နောက်ရပင်းပြီးတော့ရရည်ဘီဒရာရရည်ဘီဒရာကာကြီးရရည်ကြဒါကြတော့ကြကြအဲကြက်ကြဖာကျက်မအဲ့ဒါလေးကိုပြောရနော်ကျက်သားအဲ့ဒါလေးကိုပြောတာကျက်ဦးနောက်တစ်ခါပါစောက်ရာကြီးပြပြအဲ့ပြက်ပြအဲ့ပြက်နောက်တစ်ခုကပါလက်ချိုက်ပါလက်ချိုက်ရာကြီးပြပြပြအဲ့ပြက်ပြအဲ့ပြက်နောက်တစ်ခုမမရာကြီးမြမရာကြီးမြမြအဲ့မြက်မြအဲ့မြက်နွားရီစားတဲ့မြက်မြေကြီးမှာပေါက်တဲ့မြက်ဟုတ်ပြီနော်ဒါဆိုရင်နောက်ထပ်ဆက်ပြီးကြည့်ရအောင်ဒါလေးလည်းရမယ်နော်ဒီတစ်ခါကဟထိုးဝဆွဲရာရီဝဆွဲဆိုတဲ့ဘီးတရာတွေနဲ့ပေါင်းတာလေးနဲ့အဲ့နဲ့တွဲမယ်ဒါဆိုရင်အရင်ဦးဆုံးဟာထိုးသွားမယ်ဟာထိုးဟာထိုးဆိုငါဟာထိုးကဘယ်လိုတန်ထွက်တော့ငါဟာထိုးကငှငှကိုအဲ့နေရာမှာအစားသွင်းတော့ငှက်ငှကိုအဲ့နေရာမှာအစားသွင်းတော့ငှအဲ့ငှက်ဟုတ်ပြီနော်နောက်တစ်ခါဝဝဟာထိုးဝဝအဲ့ဝကိုအဲ့နေရာမှာအစားသွင်းတော့ဟွာအဲ့ဝက်ဟွက်တခုခုဟွက်ထားလားအဲ့လိုမျိုးပြောကြတာဟွက်ဟွာအဲဟွက်နောက်တစ်ခုညညဆိုတော့ညဟာထိုးညညညဟာထိုးညညအဲညညဟာထိုးကညညကိုအဲ့နဲ့ပေါင်းတော့ညအဲညညအဲညโอเคမမဟာထိုးကမမကိုအဲ့နဲ့တွဲတော့မအဲ့မဲ့မအဲ့မဲ့နော်ရပလဲရရပလဲဟာထိုးရရအဲ့ရှက်ရှက်ရှက်ဖြားတာရှုပ်ထွေးတာတစ်ခုနဲ့တစ်ခုအဲရှုပ်ပွေလီရှက်ဖြားအဲ့ဒါကိုပြောချင်တာနောက်တစ်ခုရကောက်ဟာထိုးကရှရှရှအဲ့ရှက်ရှက်သွေးဖြာတာအဲအဲ့ဒါကြတော့ရှက်ကြောက်တာအဲနော်နောက်ဟာထိုးနဲ့ပြီးတော့ဝါဆွဲသွားမယ်ဝါဆွဲဆိုကာကြီးဝါဆွဲဟာကွကွနဲ့အဲ့နဲ့ပေါင်းလိုက်တော့ကွအဲ့ကွက်ကွအဲ့ကွက်နောက်ခါခွေဝါဆွဲဟာခွခွအဲ့ခွက်ခွအဲ့ခွက်နောက်စာလုံးစာလုံးကကြတော့စာလုံးဝါဆွဲစွတ်ဆွအဲ့ဆွဲ့ဆွအဲ့ဆွဲ့နောက်တာမူဝါဆွဲတာမူဝါဆွဲကတွတ်တွတ်အဲ့တွတ်တွတ်အဲ့တွတ်နောက်တစ်ခုထဆနူဝါဆွဲထဆနူဝါဆွဲကထွတ်ထွတ်အဲ့ထွတ်ထွတ်အဲ့ထွတ်နောက်တစ်ခုကပါစာပါစာဝါဆွဲကပွတ်ပွတ်အဲ့ပွတ်ပွတ်အဲ့ပွတ်နောက်တစ်ခုဖောက်ထုံးဝါဆွဲဖွတ်ဖွာဆိုတော့ဖွာအဲ့ဖွဲ့ဖွာအဲ့ဖွဲ့ဖွာအဲ့ဖွဲ့နောက်တစ်ခုကဘာလက်ချိုက်ဝါဆွဲဘွားဘွားဘွားအဲ့ဘွဲ့ဘွားအဲ့ဘွဲ့ဟုတ်ပြီနော်နောက်တစ်ခုရာကဝါဆွဲရွာရွာအဲ့ရွက်ရွာအဲ့ရွက်ရမယ်နော်ဒါဆိုရင်ကဲဒါဆိုရင်နောက်ထပ်တစ်ခုဆက်ပြီးတော့ကြည့်ရအောင်โอเคဒါလေးကဘာလဲဆိုရင်တဝါဆွဲကတော့
ta wa swe a twa da so twa ne e ne paung lai do twa e twe twa e twe na ka ji ya yi wa swe a jwa jwa e jwe jwa e jwe na ma ya yi wa swe a myo myo e myo myo e myo ka ji ya yi long chang ne a jo ka ji ya yi long chang jo a jo jo e cha jo e cha ka ji ya bin long chang yin a jo jo e jwa cha ya yi cha ya yi le atan thwe cha be ya bin ye cha be ya me no ke da so naw tat khu set ji ya aw e a ka da e so de tara niya ri ma bi ri bi tara ri ko a sa twin mi lo ta ta mi mi le ro phat tat twa me tin ne no ဟုတ်ပြီဖတ်တတ်သွားတယ်ဆိုမှဆက်ပြီးတော့အဖတ်တွေလေ့ကျင့်ကြမယ်နော်အကျိုးရှိတယ်ဆိုရင်လည်းအကျိုးရှိတဲ့အကြောင်းကွန်မန့်မှာရေးပေးသွားပါဦးနော်လိုအပ်တာရှိရင်ဖြည့်ဆွတ်စရာရှိရင်လည်းဖြည့်ဆွတ်သွားလို့ရပါတယ်ရှင့်ကျေးဇူးပါ